ြောပြရမှာရှိဘူးလေမိဘဆိုတာကျွန်တော်ကိုကောင်းလာရပဲဖြစ်စေခြင်းနဲ့မိဘကိုကျွန်တော်ကလည်းသားတယောက်အနေနဲ့မိဘတွေကိုပျော်ရွှင်အောင်မထားနဲ့ပြီးတော့အကောင်းဆုံးຢာတွေပဲပေးနိုင်အောင်ကြိုးစားနေတဲ့သားတယောက်ပဲဖြစ်တယ်ဖြစ်ပါတယ်မိဘဆိုတာကတော့ဖွဲ့ကြမှုရှိပါဘူးဆိုးတဲ့လူရောကောင်းတဲ့လူရောအကုန်လုံးပေါ့ဒါပေမဲ့သားသုံးအောင်လုံးအောင်လိမ့်မှာပါတယ်လက်ကောင်ကဓပုံဆေးရအငယ်ကောင်ကတတုဆေးရဒါလေးကကြာတော့ဒါလေးကရုပ်ရှင်မင်းသားကြီးငယ်တုန်းကတော့သူကတော့ရွာမှဆိုရင်တော့သူ့ကိုမင်းသားယူလို့ပဲခေါ်ကြတာပေါ့သူကဒါပေမဲ့အဲတုန်းကတော့တန်းတေးတေးလေးတွေတုန်းကလေနောက်တန်းကြီးသွားတော့လေသူကသူပြင်မဲ့မှာထွက်သွားတယ်အဲ့လိုပါပဲသူ့ပိုးနဲ့သူကတော့ရှိတာပေါ့သူကရှိဘူးနော်ရှိခင်းနေတာသူကျွန်တော်ကတော့ဒါပဲပြီးပြောချင်တဲ့ကြိုးပါ။သူကျွန်တော်တက်တာဆိုတော့လေသူ့ကိုပဲဂုံယူရမှာပေါ့။ပြောပြရမရှိဘူးလေမိဘဆိုတာကျွန်တော်ကိုကောင်းလာရပဲဖြစ်စေခြင်းနဲ့မိဘကိုကျွန်တော်ကလည်းသားတယောက်အနေနဲ့မိဘတွေကိုပျော်ရွှင်အောင်မထားနဲ့ပြီးတော့အကောင်းဆုံးຢာတွေပဲပေးနိုင်အောင်ကြိုးစားနေတဲ့သားတယောက်ပဲဖြစ်တယ်။သားတယ်သားသုံးယောက်။အခုတော့မရှိပါဘူး။သုံးယောက်လုံးအတူတူရှိတာပါပဲ။နောက်ကကြည့်ရင်ရိုက်ခံ။ရှိပါတယ်မိဘဆိုတာကတော့ဖွဲ့ကြမှုရှိပါဘူးဆိုးတဲ့လူရောကောင်းတဲ့လူရောအကုန်လုံးပေါ့ဒါပေမဲ့သားသုံးအောင်လုံးအောင်လိမ့်မှာပါတယ်အကြီးနဲ့လက်နဲ့က9နှစ်กว่าအငယ်လေးနဲ့က9နှစ်กว่าအလက်ကောင်ကဓပုံဆေးရအငယ်ကောင်ကတတုဆေးရဒါလေးကကြာတော့ဒါလေးကရုပ်ရှင်မင်းသားကြီးမိဘအနေနဲ့မျှော်မှန်းတာကတော့ဘလို့လို့မိဘပဲဖြစ်ဖြစ်တသမီကိုအလိမ်နဲ့တော့မမြင်ချင်ဘူးမြင်မဲ့မြင်ချင်တာဟုတ်ဖြစ်လာတယ်ဆိုရင်တော့ဘုံယူစရာပေါ့မဖြစ်လာဘူးဆိုလဲဝင်းနေစရာတော့မရှိပါဘူးဒါကိုကအောက်ကလူပဲဟုတ်စားတယ်အဲ့ကြတော့ခုလိုဖြစ်သွားတယ်ဆိုတော့ဘုံယူတာပေါ့သားအနေနဲ့ကလားခုကဒီလိုပေါ့လူလောကကြီးဆိုတာအခက်ခဲတွေအများကြီးပဲလေလူဖြစ်ပြီဆိုတဲ့အခက်ခဲတွေကြီးပဲအခက်ခဲတွေကိုပြေလည်အောင်ဖြေရှင်းနိုင်တဲ့လူကလူပေါ့သားပါပဲမင်းနဲ့တူအောင်မင်းနဲ့ပူတူရနော်နှကောင်းလေးရပူတူရဟုတ်ကဲ့ပါစို့အဲ့ဒါကြောင့်ပြောပါဘလို့ဘလို့တူနေဘလို့နေမှာစိတ်တက်ကလေးတူလားမင်းနဲ့ချားမှာတူတာလည်းပြောပါစိတ်တက်လည်းတူပါတယ်စိတ်တက်လည်းတူပါတယ်သူကဘလို့ခေါမနှောင်းတည်တတ်မှုတွေအကုန်လုံးကမင်းနဲ့တူတယ်နှကောင်းလေးရတူလို့ခဏအကြည့်ပြောရနော်တူတယ်တူတယ်ဘူးကဒီလိုအရလို့မျောလင့်ထားတယ်ဆိုတော့လူတိုင်းမှာတော့လုပ်ငန်းတစ်ခုလုပ်ရင်မျောလင့်ချက်နဲ့လုပ်ကြတာလေမျောလင့်ချက်မရှိရင်အောင်မြင်မှုဆိုတာရမှာမဟုတ်ဘူးမျောလင့်ချက်ကတော့ထားပါတယ်ဟိုဖြစ်လာလိမ့်မယ်လို့တော့မထင်သေးဘူးမထင်ပါဘူးပေါ့နော်ဒါပေမဲ့ဖြစ်လာလို့မျောလင့်ချက်ကတော့ထားပါတယ်မဖြစ်လာတာဆိုတော့ဒါမျောလင့်ချက်ထားရတဲ့အောင်မြင်မှုရလာတဲ့သဘောလို့ဆိုပေါ့မင်းသားဤတလက်ဖြစ်လာအောင်ခုနတို့ပံ့ပိုးတဲ့ကျေးဇူးရှင်နေဆရာသမားတွေကလည်းအကုန်လုံးကပံ့ပိုးလို့ပေါ့ကိုကမွေးရောမွေးပေးရတာလေဆရာသမားတွေကောင်းလို့ပံ့ပိုးမှုကောင်းလို့သူကိုယ်တိုင်လည်းတရုပ်ဆောင်ကောင်းလို့ဖြစ်လာတာပါပါလေဖြစ်လာတယ်ဆိုတော့အားလုံးကဖက်ဖက်ကဝိုင်းဝန်းမှုကြောင့်မင်းသားဤတလက်ဆိုဖြစ်လာတာဒီကြားမှာမှပြိဿတ်တွေကလည်းအားပေးမှဖြစ်မှာဟုတ်ပြိဿတ်အားမပေးရင်ဘယ်လောက်ဆရာကောင်းကောင်းကိုကောင်းကောင်းမဖြစ်ဘူးလေဒါပေမဲ့ပြိဿတ်ကပထမကျေးဇူးရှင်ဘူး။ရှင်းတော့ကြည့်တယ်ပေါ့။ तू ကငငယ်တော့ကတော့ပတ်ဝန်းကျင်တော့ပြောတာကိုချေတော့လုံးမပြောင်းဘူး။ငငယ်တော့ကတော့ तू ကတော့ရွာမှဆိုရင်တော့သူ့ကိုမင်းသားယူလို့ပဲခေါ်ကြတာပေါ့သူ။ဒါပေမဲ့အဲတော့ကတော့တန်းတေးတေးလေးတွေတုန်းကလေ။နောက်တန်းကြီးသွားတော့လေ तू ကသူပြင်မဲ့မှာထွက်သွားတယ်အဲ့လိုပါပဲ။သူ့ပိုးနဲ့ तू ကတော့ရှိတာပေါ့။လိုအပ်ချက်ကပြည့်စုံပါတယ်။ဘလိုကြီးပြောရမယ်ဆဲမမရှိပါဘူး။ဒါချစ်လို့ပြောတာပဲ။အခုရင်တကယ်ပြောတာနည်းနည်းလေးမောင်းလေးရပါလုံးဆိုတော့ तू ကအရှိကံပါတယ်လို့ပြောရမှာပေါ့အရှိကံပါတဲ့လူဆိုဖြက်လန်းမလိုက်ဘူးလေဖြက်လန်းမလိုက်တာဆိုတော့သူ့ရဲ့စူးစမ်းမှုကထင်ပေါ်ပါတယ်ဟောမင်းသားဖြစ်တယ်ဆိုတော့ဇာကားရရလာတော့အခုကသူတို့တွေကပြည့်တတ်တယ်အဲ့လိုဝိုင်းကြည့်ကြတာပေါ့ကြည့်တယ်သူတို့ကဒီလမ်းអော်တာကိုကမអော်အောင်ဒါပေမဲ့မင်းသားမင်းနေရတော့နည်းနည်းလုံးတွေ့တဲ့နေရာညနေပန်းတော့ပွင့်တာရှိတယ်ကျွေးမအလက်ကအလက်သားမိမကြတယ်လေဟုတ်ကျွေးမရှိတယ်ပါလားမဟုတ်သူကအလက်အကြီးအလက်ငယ်မဟုတ်သူကငေါ့အလက်အကြီးအလက်အကြီးအလက်ငယ်တလူလူလက်ကောင်ကမိမရှိတယ်ငယ်ကောင်လည်းကျွန်တော်နဲ့ကမရှိဘူးရှိသေးကျွေးမတွေကတော့လိမ္မာကြတာကျွေးမကျွေးမလိမ္မာပါတယ်သူလည်းအလက်ပြန်ဟွာပဲလေ
ว้าวยูเลยยูเลยมีว่าตัวลาบยังใส่ผ้าถ่ายไปรู้พี่พี่บอกเนี่ยนักขันเนี่ยช่วยมาสวยแล้วขันมาบอกไปรู้พี่พี่มาอยู่ลาเรือมลาเรือฉันนารำวยนานเนี่ยมันใส่ใส่เดินเนี่ยไปใส่มาไปรู้รู้พี่พี่ผู้ชายชีเดือดเนี่ยแล้วขันมาไปตัวชีเราอยู่อะไรก็ชีเดือดเนี่ยไปได้เราตัวจริงอ่ะเซ็นพี่จะมาดีมาฉันไม่ชอบพี่ไม่ชอบมาโอ้มาโดนลูกยังเหรอยังมาไปเอาล่ะดีนู่นมีอะไรนี่เราจะรอเจ็ดตัวอีด้าท้ายเนาะจะจามันเยอะเลยดีละเอาตัวโอ้น้าเลยตัวรูปก็เลยถ้าตัวเมงลีปก็ตัวเองเนี่ยน้าเลยมันปีนั่นเองเนาะตัวเล็กถ้าประมาณเนี่ยกูกองลีเนี่ยกูกองลีเนี่ยตัวเองตัวมาเลยทำไมดีสิจ้ารอเจ้าเจ็ดตัวอีด้าท้ายเนี่ยส่วนดีนู่นมีอย่างมันเล่าได้ไหมกองนู่นมีอย่างเล่าไหมส่วนเจ็ดตัวอีด้ามันท้าได้ไหมกองอะไรส่วนตัวรูปแบบกูแกนด้วยจริงเราต้องไปกันนี่นะตัวเจ๊ดูไหมเจ๊ดูมีอะไรที่มาเลยครับเนี่ย